Shalom. Shalom. Alawe mingala ba. Phayachang asoi la pe lo Jesus tin ni ayo siyan phya shin kong ji pe wa si amen. A chin chin shalom lo no sa yang shalom. Shalom. Amen. So ro di ni ka prathama prathama ye December ma no go pro ta ke ba Bible study pe khwin ya le twa phya thakin Jesus ro chi mwan na phit de amen. Amen. Alon ne pyan twi ya lo le ayan wan ta da phit de amen. Amen. So ro jamaro phaya chang la de a kha ma jamaro ka khun a ya yo ma ka ma pyan twa amen. Bon no da ba ma the sin da ba twa myu ma pyan ma phit de. Hallelujah. Pyan le mu shi ko shi me. Bible study မှာဖြစ်နိုင်တယ် worship မှာဖြစ်နိုင်တယ်အစနဲ့အဆုံးထိဘုရားစကားလုံးဝပြောမှာအတ္တလုံးဝပြောင်းလဲမှာဖြစ်တယ်အာမင် hallelujah ဘုရားကြောင့်လာတိုင်းမှာကျွန်တော်တို့ကတကယ်ပဲခွန်အားယူဖို့တသက်မဟုတ်ဘဲနဲ့ဘုရားကြောင့်လာတဲ့အခါမှာဘုရားရဲ့အတန်ကြတဲ့အခါမှာကျွန်တော်ရဲ့ကျွန်တော်တို့ယုံကြည်သူတွေဖက်ကနေပဲယူဖို့မဟုတ်ဘူးကိုယ်ယူမယ်ဆိုတာမဟုတ်ဘဲနဲ့ကျွန်တော်တို့အထက်မှာဖြစ်ပြီးသားအရာကိုဝိညာဉ်တော်ဘုရားကဖွင့်ပြလာတဲ့အခါမှာကျွန်တော်ရဲ့ဖြစ်ခြင်းကိုတွေ့ခြင်းဖြစ်တယ်အာမင်ကျွန်တော်ရဲ့ဖြစ်ခြင်းကကျွန်တော်တို့အသင်းတော်မှာတွေ့ရတာဖြစ်တယ်အာမင်နှုတ်ကပတော်အထက်မှာတွေ့ရတာဖြစ်တယ်အာမင်ဟာလေလုယာဒီနေ့ကျွန်တော်ရဲ့ဖြစ်ခြင်းကိုတွေ့ရမယ်နေဖြစ်တယ်အာမင်တာ၍နည်းနည်းတဲ့အရာကျွန်တော်တို့အထက်မှာအများကြီးရှိတဲ့အရာကိုတွေ့ရမယ်နေဖြစ်တယ်အာမင်ဘယ်နည်းယုံကြည်လဲယုံကြည်တာဖြစ်တယ်အာမင်ဟာလေလုယာဆိုတော့ဒီနေ့မိသားစုတွေနဲ့အတူမတော်ခင်မှာကျမတို့အားလုံး Bible study မတော်ခင်မှာကျမတို့အားလုံးသိပြီးသားဖြစ်တဲ့နှုတ်ကပတော်ပေါ့နော်ယေရမိ33ရကြလားအတူတူကဖရနော်ဒီနေ့သုံးငါကိုခေါ်လို့ငါထူးမီတိမတိနိုင်အောင်နေတော့ရငါပြမီအာမင်အာမင်ဖရားကကျမတို့ကိုခေါ်ခိုင်းတာဖြစ်တယ်။နည်းနည်းတင်မသိနဲ့အောင်နည်းနည်းတဲ့အရာအလွန်ကြီးမားတဲ့အရာကိုပြမယ်လို့ပြောတာဖြစ်တယ်အာမင်။ဒီနေ့ကျမတို့အသက်တာအထက်မှာဖရားကိုခေါ်ကြမှာဖြစ်တယ်။ဖရားကိုခေါ်ပြီးတော့ဒီနေ့မှာပဲဖရားကနည်းနည်းတဲ့အရာကိုပေးမှာဖြစ်တယ်။ပြမှာဖြစ်တယ်။တွေးကြမှာဖြစ်တယ်။ဟာလေလုယာ။ကျမတို့မတွေးဘူးတဲ့အရာအသက်တော်အရာဒီနေ့တွေးမှာဖြစ်တယ်အာမင်။မတွေးပေနဲ့မပြန်ဘူး။ဟာလေလုယာ။ဖရားစကားပြောကိုပြောတာဖြစ်တယ်အာမင်။ဟာလေလုယာ။ဆိုတော့ဒီနေ့မိသားစုရနဲ့အတူဒီဘာဘယ်စာရီမှာလိလာတော်ချင်တဲ့နှုတ်ကပရောကတော့ကျေးဇူးတော်၌ဝါကြွားခြင်းဖြစ်တယ်ပေါ့နော်။ကျမတို့ကျေးဇူးတော်၌ဝါကြွားခြင်းဖြစ်ပါတယ်။အတူတကွကျေးဇူးတော်အထက်မှာဘယ်လိုဝါကြွားမလဲ။ဘယ်လိုဝါကြွားမလဲကျမအတူတကွကြည်ရအောင်။ကျမတို့လောကသားတွေကပေါ့နော်။တခုခုဆိုရင်ဝါကြွားတက်ကြတယ်ပေါ့နော်။တနေရာမှာကိုအားသာချက်ဆိုရင်နည်းနည်းလေး prop ဖြစ်ကြတယ်။ဆိုတော့အဲ့ဒါ prop လောကသားတွေအနေနဲ့prop ဖြစ်တယ်ဆိုတဲ့အရာကလေကျမတို့ကဒီမကောင်းတဲ့အရာကိုသွေးဆောင်တယ် prop ဖြစ်ပြီးတော့လူတွေကိုအမလေးမထားတော့ဘူးလူတွေကိုနည်းနည်းအထင်သေးသွားတယ်ကိုယ့်ထက်အားနည်းတဲ့သူကိုတွေ့ရင်လေကိုယ့်ရဲ့အားသာချက်ကိုမြင်လူတွေကိုနည်းနည်းအထင်သေးသွားတယ်ပေါ့နော်ဆိုတော့လောကသားအနေနဲ့လူရဲ့အတွေးခေါ်အနေနဲ့ prop ဖြစ်တာကလုံးဝမကောင်းဘူးအဲ့ဒါမာနကလေပေါ့နော်ဒါပေမဲ့ဂျေဇူးတော်ဖရာရဲ့ထာဝရဖရာရဲ့ဂျေဇူးတော်နဲ့ပတ်သက်ပြီးတော့ဝါကြွားတဲ့အခါမှာတာ၍ဝါကြွားစရာတွေဖြစ်လာတာဖြစ်တယ်ထာဝရဖရာနဲ့ဝါကြွားခြင်းကကျမတို့ကိုတာနှိတ်ချခြင်းကိုပေးတာဖြစ်တယ်နှလုံးသားကောင်းစားခြင်းကိုပေးတာဖြစ်တယ်ဟာလေလုယာထာဝရဘုရားကငါ့ဘက်မှာရှိနေဘယ်သူငါဘာကိုကြားရအောင်မလဲထာဝရဘုရားကငါ့ကိုချစ်နေငါဘာကိုကြားရအောင်မလဲဆိုတော့နှလုံးသားရှိတဲ့အခါမှာတာ၍ထာဝရဘုရားနဲ့ဝါကြွားတဲ့အခါမှာဝါကြွားစရာအဲ့ဒါဝါကြွားခြင်းကချစ်ခြင်းမေတ္တာကိုဖြစ်စေတာဖြစ်တယ်အာမင်ငြိမ်သက်ခြင်းကိုဖြစ်စေတာဖြစ်တယ်ဆိုတော့အတူတူကကြည်ရအောင်ဆိုတော့နှုတ်ကပရောကိုကျွန်မအတူတူကဖျက်ရအောင်ကျူးလွန်သောအပြစ်များ၌တည်နေသောငါတို့ကိုခရစ်တော်နှင့်အတူအသက်ရှင်စေတော်မူ၏။သင်တို့သည်ဂျေဇုတော်အားဖြင့်ကယ်တင်ခြင်းခံရကြ၏။ထို့နောက်ခရစ်တော်ယေရှုအားဖြင့်ငါတို့ကိုကိုယ်တော်နှင့်အတူထားမြောက်စေ၍အထက်ကောင်းကင်အရ၌ကိုယ်တော်နှင့်အတူထိုင်စေတော်မူ၏။အာမင်။ပြန်ဖျက်ရအောင်ကျွန်တော်တို့အတွင်းနှလုံးသားထဲမှာကျွန်တော်တို့ကခမဲတော်ဖျက်နဲ့အတူကျွန်တော်တို့ထိုင်ကြတာဖြစ်တဲ့ယေရှုအားဖြင့်အာမင်။ပြန်ဖျက်ရအောင်ဧဖက်2:56ကျူးလွန်သောအပြစ်များ၌တည်နေသောငါတို့ကိုခရစ်တော်နှင့်အတူအသက်ရှင်စေတော်မူ၏။သင်တို့သည်ဂျေဇုအားဖြင့်ကယ်တင်ခြင်းခံရကြ၏။ထို့နောက်ယေရှုငါတို့ကိုကိုယ်တော်နှင့်အတူထားမြောက်စေ၍အထက်ကောင်းကင်အရ၌ကိုယ်တော်နှင့်အတူထိုင်စေတော်မူ၏။ဆိုတော့ကျမတို့ကိုယ်တော်နှင့်အတူဘယ်နှမှထိုင်နေလဲ။အထက်ကောင်းကင်အရင်မှာခမေတော်ဘုရားနဲ့အတူထိုင်နေကြတာဖြစ်တယ်ဟာလေလုယာအတူတကွာဖက်ချင်တယ်တခရေရှုဘုရား၌ဝါကြွားခြင်းတန်ရှင်းသောဝိညာဉ်တော်ဘုရား၌ဝါကြွားခြင်းဆိုတော့
ထာရဘုရားရဲ့ကျေးဇူးတော်တရားထက်မှာဝါကြွားခြင်းဆိုတဲ့အရာရဲ့အောက်မှာပေါ့နော်ကျွန်မယူလာတဲ့အရာကသခင်ယေရှုဘုရား၌ဝါကြွားခြင်းဆိုတော့သခင်ယေရှုဘုရား၌ဝါကြွားခြင်းဆိုတဲ့အရာကိုကျွန်မတို့ဆက်လက်ပြီးတော့ကြည်ရအောင်ယေရှုဘုရား၌ဝါကြွားခြင်းဆိုတဲ့အရာကဘယ်လိုဝါကြွားမလဲပေါ့နော်ယေရှုဘုရားကိုယ်တိုင်ကကျေးဇူးတော်ဖြစ်တဲ့ဘယ်လိုဝါကြွားမလဲကျမတို့တခါတလေကျရင်ဘုရားကပြောတယ်ဒီနှုတ်ကပတော်အထက်မှာနှုတ်ကပတော်အထက်မှာငါ့ကိုခေါ်လို့ငါထူမီတိမတိနေအောင်နည်းနည်းတဲ့အရာငါပြမယ်လို့ပြောတဲ့အရာကလေနည်းနည်းတဲ့အရာကိုပြမယ်ဆိုတဲ့အရာကလေကျမတို့အထက်မှာရှိပြီးသားအရာကိုငါ့ကိုမိတ္တဟာရောက်ဖွဲ့တဲ့အခါမှာငါနဲ့အတူအချင်းယူတဲ့အခါမှာတင့်အထက်မှာရှိတဲ့အရာတွေအားလုံးနည်းနည်းတဲ့အရာတွေအားလုံးကိုပြမယ်လို့ပြောချင်တာဖြစ်တယ်ဟာလေလုယကျမတို့အနာကမှာဘုရားဘလပြင်ဆင်ထားတဲ့အရာတွေကိုဘလများလဲဆိုတဲ့အရာကိုပြမယ်လို့ဘုရားကပြောနေတာဖြစ်တယ်။ဟာလေလုယာ။ဆိုတော့သခင်ယေရှုဘုရားနဲ့ဘလို့ဝါကြွားမလဲ။သခင်ယေရှုဘုရားနဲ့ဝါကြွားဖို့ရန်အတွက်ကသခင်ယေရှုကကျမတို့ကိုဘာလို့ပေးခဲ့လဲ။အသက်ပေးပြီးတော့ချစ်ခဲ့တာဖြစ်တယ်။အာမင်။ကျမတို့ကောင်းခြင်းမကောင်းခြင်းပေါ်မှာမဟုတ်ဘဲနဲ့ကျမတို့အသက်ပေးပြီးတော့ချစ်ခဲ့တဲ့ဘုရားဖြစ်တယ်။ဆိုတော့အသက်ပေးပြီးတော့ချစ်တဲ့အချစ်ပေါ်မှာဝါကြွားဖို့ရန်အတွက်ဖြစ်တယ်။အမိပြုတ်ဖို့ရန်အတွက်ဖြစ်တယ်။တခါတလေကြာရင်ကျမတို့အသက်တာလုပ်ငန်းကံကံမိသားစုတွေမှာကျမတို့ကြုံနေရတဲ့အခြေအနေတွေကမကောင်းတာဖြစ်နိုင်တယ်။ဒါပေမဲ့ယေရှုကငါ့ကိုချစ်တော်ကြောင့်ငါတက်ဘက်တော်မှာအဆိုးမကျန်စီဘူးဆိုတဲ့အတွေးခေါ်ကကျမတို့ယေရှုဖခင်နဲ့ဝါကြွားခြင်းဖြစ်တယ်။ဟာလေလုယာ။ယေရှုဖခင်နဲ့မြတ်မြတ်ဝါကြွားလာရင်ယေရှုဖခင်ရဲ့လက်တော်ကျမတို့တကယ်ပဲကက်ကပါကုန်သီးတဲ့အတူပါရှိပေးမယ်ဆိုတဲ့ပြောခဲ့တဲ့စကားတကယ်ထင်ရှားလာမှာကျမတို့မျက်စိနဲ့မြင်ရမှာဖြစ်တယ်ဟာလေလုယာအဲ့ဒါကြောင့်မိသားစုတွေအားပေးခြင်းနဲ့ဝါကြွားတယ်ဆိုရင်ယေရှုဖခင်ရဲ့အချစ်မှာမြဲမြဲဝါကြွားရအောင်ယေရှုဖခင်ရဲ့အချစ်မှာဝါကြွားလာတဲ့အခါမှာကျမတို့အကုန်လုံးပြောင်းလဲတာကိုကျမတို့မြင်ရမှာဖြစ်တယ်ဘုန်းတော်တပါးမှထဲစရတပါးထဲမှာသွားစေတာကယေရှုဖခင်ရဲ့အချစ်ဖြစ်တယ်ဟာလေလုယာဟာကျမတို့ဆက်လက်ပြီးတော့ယေရှုဖခင်နဲ့ဝါကြွားခြင်းဆိုတဲ့ခေါင်းစဉ်အောက်ကိုကျမတို့ကြည့်ရအောင်ဆိုတော့တခင်ယေရှုဖခင်နဲ့ဝါကြွားခြင်းကတခင်အချစ်ကိုစိတ်ချခြင်းဖြစ်တယ်။ယုံကြည်ခြင်းတခင်ယေရှုဖခင်၌ဝါကြွားတဲ့အခါမှာကျမတို့တခင်အချစ်ကိုစိတ်ချစေတာဖြစ်တယ်။ကျမတို့အခက်ခဲကြုံတွေ့တဲ့အခါကျရင်မမျော်လင့်တဲ့ကျမတို့ဒီဆေးဘယ်လိုပြောမလဲဆေးရုံတက်တဲ့အခါမှာမမျော်လင့်တဲ့ report တွေကျမတို့မြင်ရတယ်။မိသားစုတွေမှာမမျော်လင့်တဲ့အရာတွေကြုံတွေ့ရပြီဆိုရင်ချစ်ချင်းနှလုံးသားငြိမ်သက်ခြင်းရှောင်းထားပြီးတော့ယေရှုရဲ့လဝါကံကိုချစ်ချင်းစဉ်းစားပြီးတော့ယေရှုကငါ့ကိုဖခင်ကငါ့ကိုချစ်တော်ကြောင့်တရားတွေအားလုံးကမကြခင်မှာဖခင်ကအကျင့်စီရှိတာဖြစ်တယ်အကောင်းဆုံးပြင်ဆင်ပေးမယ်ဆိုတော့ဖခင်ရဲ့အချစ်ကိုစိတ်ချအသက်ပေးပြီးတော့ချစ်ခဲ့တဲ့ဖခင်ကဒီအချိန်နေမှာလဲဖခင်ကငါ့အတွက်အကောင်းဆုံးပြင်ဆင်ပေးထားတယ်ဆိုတော့ဝါကြွားလာတဲ့အခါမှာယုံကြည်ခြင်းအားကြီးစေတယ်ဟာလေလုယာအယားယာနဲ့အောင်မြင်စေတယ်သခင်ရဲ့အချစ်ကိုစိတ်ချလာတဲ့အခါမှာနှလုံးသားကောင်းစားစေတယ်အမြင်နဲ့အတွေ့အကြုံကိုပြောင်းလဲစေတယ်။ဟာလေလုယာ။ငြိမ်သက်ခြင်းလေထုကိုတည်ဆောင်တော်သူဖြစ်လာတယ်။ဟာလေလုယာ။သခင်ရဲ့ချစ်ကိုစိတ်ချရည်လေ။ဟိုလောကမှာဘသူ့အိုမှာခရုမဆိုင်တဲ့ပုံစံလူမျိုးပေါ့နော်။သခင်ကံကားကိုချစ်နေမှာတော့အာမင်။အဲ့လိုမျိုးအချစ်စိတ်ချခြင်းရှိတာဖြစ်တယ်။ဟာလေလုယာ။ပြီးတော့သခင်ရဲ့ချစ်ကိုအချစ်ပေါ်မှာဝါကြောတဲ့အခါမှာလေဒီတနင်္ဂနွေနေ့မှာကျမကအချော်ဆုံးဖြစ်တယ်။ဘာလို့လဲကျမကိုဖခင်သခင်ကအချစ်ဆုံးဖြစ်တယ်အာမင်။ကပါပေါ်မှာကပါပေါ်မှာထာဝရဘုရားကငါ့ကိုအချစ်ဆုံးဖြစ်တယ်။ဟာလေလုယာကြောက်ကြည့်ပါဦး။ထာဝရဘုရားကငါ့ကိုအချစ်ဆုံးဖြစ်တယ်။ဟာလေလုယာ။ကျမလုံးဝယုံကြည်တာဖြစ်တယ်။သခင်ရဲ့အချစ်ကိုလုံးဝစိတ်ချကြရအောင်။အသက်ပေးပြီးတော့ချစ်ခဲ့တဲ့ဘုရားရဲ့အချစ်ကိုစိတ်ချရအောင်။ကျမတို့စင်ကာပူမှာဥပမာဆိုပါစို့ဥပမာနော်တခုခုဖြစ်တော့မယ်စင်ကာပူနိုင်ငံတခုလုံးတော့မတခုခုဖြစ်တော့မယ်ဆိုရင်တော့မလေမီးလောင်တော့မယ်ဥပမာပြောတာပါနော်တကယ်ပဲဒီလိုမျိုးတခုဖြစ်တော့မယ်ဆိုရင်တော့မလေကျမရှိနေတဲ့အတွက်လုံးဝမဖြစ်ရဘူး။ဘာဖြစ်လို့လဲကျမကိုဖခင်ကအသက်ပေးပြီးတော့ချစ်ခဲ့တာဖြစ်တယ်။ကျမရှိနေတဲ့အတွက်လုံးဝမဖြစ်ရဘူးဆိုတော့သခင်ရဲ့ချစ်ကိုလုံးဝစိတ်ချရအောင်အာမင်။ဟာလေလုယာမနေ့ကမိုးလင်းတာနဲ့ငါကိုဘယ်သူကငါဘယ်လိုပြောလဲမသိဘူး။ဘယ်သူကဒီချိန်မှာငါဘယ်လိုစဉ်းစားလဲမသိဘူး။အဲ Facebook comments တွေတော့ကြည့်အဲအစားတွေဘယ်သူငါဘယ်လိုပို့လဲကြည့်အဲအဲ့လိုမျိုးမဟုတ်ဘူး။မနေ့ကမိုးလင်းတာနဲ့အိုးသခင်ရဲ့ချစ်ဆုံးအချစ်ဦးနှုတ်ထလာပြီ။ဟာလေလုယာ။ကပါပေါ်မှာသခင်ကငါကိုချစ်ဆုံးဆိုတော့ဖခင်ရဲ့အချစ်ကကျမတို့ကိုရေးရင်စေတာဖြစ်တယ်။ဖခင်ရဲ့အချစ်ကကျမတို့ကိုယုံကြည်ခြင်းအားကြီးစေတယ်။ဖခင်ရဲ့အချစ်ကအယယာနဲ့အောင်မြင်စေတာဖြစ်တယ်။ဟာလေလုယာ။ဖခင်ရဲ့အချစ်ကကျမတို့နှလုံးသားကိုကောင်းစားစေတာဖြစ်တယ်။ဟာလေလုယာ။ဖခင်ရဲ့အချစ်ကကျမတို့အမြင်နဲ့အားလုံးကိုပြောင်းလဲစေတာ။အာမင်။ကျမတို့တငယ်ချင်းနဲ့မှဥပမာလူအချင်းချင်းတစ်ခုခုရင်ဖြစ်လို့စကားများတယ်ဆိုပါဆိုစိတ်ကောက်တယ်ဆိုပါဆို
စိတ်ကောက်တယ်ဆိုပါဆိုကျွန်တော်တို့ဖခင်ရဲ့အချက်ကိုအပြည့်အဝဝန်ခံပြီးတော့ထိုကြီးကျတော့ယေရှုဖခင်ရဲ့လဝါကတိုင်းအသက်ပေးပြီးတော့ချစ်ခဲ့တဲ့ဖခင်ကိုဖခင်ရဲ့အချက်ပေါ်မှာဝါကြွားလာတဲ့အခါမှာလူတွေကကျွန်တော်ကိုဘာပဲပြောပြောဘာမှကိုမမြင်တော့ဘူးသခင်ရဲ့အချက်ကလူတွေပြောတဲ့အရာတွေထပ်ပေါ်ကြီးတာဖြစ်တယ်ဟာလေလုယာသခင်ရဲ့အချက်ကကျွန်တော်ကိုဝါမြို့သွားတာဖြစ်တယ်ဟာလေလုယာဟာလေလုယာအဲ့ဒါမှကျွန်တော်ဘသူလောကရဲ့အချက်ထက်ဖယားရဲ့အချက်ပေါ်မှာခံစားချက်ကောင်းသည့်ဖြစ်စေမကောင်းသည့်ဖြစ်စေဝါကြွားရအောင်ဖယားရဲ့အချက်ယေရှုခရစ်တော်ကငါ့ကိုအသက်ပေးပြီးတော့ချစ်တဲ့ဖယားကဒီအချက်နေပေါ်မှာငါ့ကိုတယောက်တည်းမထားခဲ့ဘူးဆိုတဲ့စိတ်ကလေအဲ့ဒီအတွေးခေါ်ကလေအတွေးခေါ်တွေကို renew mindset ဖြစ်စေတာဖြစ်တယ်ကျမတို့အတွေးခေါ်ကိုပြောင်းလဲစေတာဖြစ်တယ်လူတယောက်ကကျမတို့ကအနှုတ်လက္ခဏာပြောရင်တော့မှလေမဟုတ်ဘူးဖယားကငါ့ကိုချစ်တဲ့အတွက်သူကလို့ပြောပေမဲ့ဖယားကအကောင်းဆုံးကြံစီထားတယ် hallelujah ဖယားရဲ့အချက်ကိုဒီနေ့ကစာမိသားဆိုတဲ့စေချာကြရအောင်ပြီးတော့ဖခင်ရဲ့အချက်ကိုစေချလာတဲ့အခါမှာလေကျမတို့အခက်ခဲတစ်ခုခု emergency ပေါ်ရင်တော့မှလေကျမတို့ဖခင်ကအကောင်းဆုံးကြံစီပေးမယ်ဆိုတဲ့အတွေးခေါ်ကကျမတို့ကိုမလွတ်လွတ်ခတ်မသွားတော့ဘဲနဲ့ကျမတို့အတွေးနှလုံးသားထဲမှာစေချမှုကိုပေးတာဖြစ်တယ်ဆိုတော့ကျမတို့ကငြိမ်သက်ခြင်းကိုဖြစ်စေတာဖြစ်တယ်လူတွေလောကသားတွေကရှုပ်ထွေးနေတယ်ဘယ်လိုလုပ်ကောင်းမလဲမသိဘူးအများကြီးကြံစီကြတယ်ဒါပေမဲ့ကျမတို့ကကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတဲ့ tower ဖခင်ကငါ့ကိုချစ်တယ်အသက်ပေးပြီးတော့ချစ်ခဲ့တာဖြစ်တော့ကြောင့်ဒီအချိန်နဲ့ဒီပြဿနာကိုလည်းသူအကောင်းဆုံးပြင်ဆင်ပေးမယ်ဆိုတဲ့အတွေးကိုရောက်သွားတဲ့အခါမှာကျမတို့ကငြိမ်သက်ခြင်းလေထုကိုတေဆောင်တော်သူတွေဖြစ်လာတာဖြစ်တယ် hallelujah hallelujah ကျမတို့ပြောကြရအောင်ဒီနေ့ကစပြီးတော့သခင်ရွှေချစ်ပေါ်မှာဝါကြောင်းမယ်အချင်းချင်းပြောရရင်မယ်ဒီနေ့ကစပြီးတော့သခင်ရွှေအချစ်ပေါ်မှာပဲဝါကြောင်းမယ်နောက်တစ်ခါပြန်ပြောကြည့်ပါအောင်ငါ့ကိုသခင်ယေရှုကအချစ်ဆုံးတော်ပြောရအောင်နော်ငါ့ကိုသခင်ယေရှုကအချစ်ဆုံးအာမင်သခင်ယေရှုကတင်ကအချစ်ဆုံးဖြစ်တယ်ဟာလေလုယာကျမတို့ကအသက်ပေးပြီးတော့ချစ်တဲ့သူကလေယေရှုဖခင်ပဲရှိတာဖြစ်တဲ့အတွက်ကြောင့်မလို့ယေရှုဖခင်ရဲ့အချစ်ကိုပဲမြင်မြစဉ်းစားရအောင်မနေ့ကမိုးလင်းတာနဲ့ယေရှုကငါ့ကိုအချစ်ဆုံးဘာပဲချင်းနေမှာပဲဖြစ်ဖြစ်ဖခင်ကငါ့ကိုအချစ်ဆုံးဆိုတဲ့အတွေးခေါ်ကကျမတို့ကိုပြောင်းလဲသွားစေတာဖြစ်တယ်။နည်းနည်းတဲ့အရာအထက်မှာဖွင့်ပြခြင်းတစ်ခုပြီးတစ်ခုနေ့ရက်တိုင်းမှာပုံတော်တပါးမှထက်စင်တပါးကိုကျမတို့ကိုသွားစေတယ်။အာမင်ဖခင်ရဲ့အချစ်ထဲမှာမိသားရဲ့အဲ့ဒီအချစ်ကိုစင်ကျင်တဲ့အခါမှာအဲ့ဒီဖခင်ရဲ့အချစ်ကိုကျမတို့တွေးတဲ့အခါမှာနှုတ်ကပတော်ဖတ်တဲ့အခါမှာလေ revelation နဲ့မတူတော့ဖြစ်တယ် hallelujah revelation နဲ့မတူတော့ဖခင်ရဲ့အချစ်ကိုစိတ်ချလာတဲ့အခါမှာဖခင်ရဲ့အချစ်ထဲမှာချီးမွမ်းရင်ကိုးကွယ်ရင်နဲ့ဖခင်ရဲ့အချစ်ထဲမှာနှိမ်မျောလာတဲ့အခါကျရင်ဖခင်ကကျမတို့ကိုညံ့ပညာပေးတာဖြစ်တယ်ဖခင်ရဲ့အချစ်ထဲမှာကျမတို့ရဲ့ wisdom ရှိတာဖြစ်တယ်ဖခင်ရဲ့ wisdom hallelujah ဖခင်ရဲ့အချစ်ထဲမှာကျမတို့တကူ power ဆိုတာရှိတာဖြစ်တယ် hallelujah ဖခင်ရဲ့အချစ်ထဲမှာကျမတို့နည်းနည်းတဲ့အရာတွေမျိုးဆိုတာရှိတာဖြစ်တယ် hallelujah အဲ့တော့ကျမတို့တကူနမိတ်လက္ခဏာတွေနည်းနည်းတဲ့အရာတွေဒီရရအလုံးကကျမအစတုန်းကတင်ခဲ့တဲ့အစာမင်းများရှောင်းနိုင်ရင်မင်းများစက္ကန့်နိုင်မှအိုးအမှုတော်ဆောင်ဆိုတာကလည်းအဲ့လိုပြောလို့အကျဉ်းစာကြောင့်မတက်ရဘူးလို့ပြောချင်တာမဟုတ်ဘင်းနဲ့အာမင်ကျမတို့အစတုန်းကကျမဆိုတင်ခဲ့တဲ့ကျင်းစာမင်းများဖက်မှပေါ့နော်ကျင်းစာမင်းများမင်းများစက္ကန့်မှအော်တလောက်ကိုဘယ်နှခါအစာရှောင်းမှကောင်းပါတယ်ရှောင်းတာအရင်ကောင်းပါတယ်အာမင်ဒါပေမဲ့ကျမတို့ဒီအရာတွေအလုံးမဟုတ်ဘဲနဲ့ဖခင်သခင်ရဲ့ဂျေဇုတော်ကကျမတို့ကိုတည်တည်ခံစေတာဖြစ်တယ်။ဖခင်သခင်ရဲ့ကယ်တင်ခြင်းဂျေဇုတော်ကကျမတို့ကိုရဲရင်စေတာဖြစ်တယ်။အာမင်ဟာလေလုယာအဲ့တော့ကျွန်ဖခင်ရဲ့အချစ်ကကျမတို့ကိုသွေးဆောင်ပေးတာဖြစ်တယ်။အဲ့တော့ကျမတို့မိသားစုရဲ့အလုံးကိုဒီနေ့တိုက်တွန်းနှိုးဆော်ပေးခြင်းနဲ့နောက်ဆုံးသောကာလမှာကျမတို့မကြာခင်မှာ2024လဲကျမတို့2024လဲကုန်တော့မယ်2025ရောက်တော့မယ်2025မှာလေကျမအားပေးတက်တွင်ပေးခြင်းနဲ့သခင်ရဲ့အချစ်ဂျေဇုရောပေါ်နိုင်မြမြဝါကြောင့်ကေဒင်ချင်းရတာကကျမတို့လှုပ်ဆောင်တယ်လို့မဟုတ်ဘူးဂျေဇုရောကြောင့်ဖြစ်တယ်အဲ့တော့ကျမအောင်မြင်မှာကလေဂျေဇုရောကြောင့်အောင်မြင်မှာဖြစ်တယ်2024မှာ2025မှာတာရွေးအောင်မြင်မှာကလေဂျေဇုရောကြောင့်ဖြစ်တယ်ဟာလေလုယာ2025အထက်မှာမတော်ဘူးတဲ့ခြေလမ်းတည်းသွားမယ့်ຢာကလေတကယ်နဲ့နဲ့ရရသွားမယ့်ຢာတွေအားလုံးကလေကျမစက္ကန့်နဲ့လုံးမဟုတ်ဂျေဇုရောကြောင့်ဖြစ်တယ်ဟာလေလုယာဂျေဇုရောကြောင့်ဖြစ်တယ်ဂျေဇုရောကကျမတို့ရဲ့ currency ဖြစ်တယ်ဟာလေလုယာဟာလေလုယာဟာလေလုယာလောက currency ကလေကျမတို့ရှိတဲ့လောက်ပဲရတယ်ဂျေဇုရောကတခွန်းပြောလိုက်ရင်အများကြီးကျမတို့ပုံမှာပြန်လေပြီးတော့အကန့်အသတ်မရှိတိုးပွားတာဖြစ်တယ်ဟာလေလုယာနောက်တဲ့တစ်ခုကျမတို့ပြန်ကြည့်ရအောင်
ရှင်ယောဟန်ခရစ်ဝင်ခန်းကြီးတည့်အပန်းငယ်16ကိုအတူတူကဖျားအောင်ထိုသူဤပြည့်စုံခြင်းမှာလဲဂျေဇူးတပါး၌ထက်ဆင်း၍ဂျေဇူးတပါးကိုငါတို့ရှိသည်များသည်ခံရကြပြီဘသူရဲ့ပြည့်စုံခြင်းလဲယေရှုခရစ်တော်ရဲ့ပြည့်စုံခြင်းဖြစ်တယ်ဆိုတော့ဂျေဇူးဆိုတာကျွန်တော်တို့ဝိညာဉ်ဖခင်နေမိခင်နေအများကြီးပြောကြတယ်ဆရာဆရာကြီးကျွန်တော်တို့ဝိညာဉ်ဖခင်ဆရာကြီးမုံတော်တို့ခဏခဏပြောတယ်ဆရာမညာဆိုရင်ကာမောင်းလိုင်စင်ရတာလေနော်အဲ့ဒါကျွန်မအများကြီးနားထောင်ဖို့မှဖြစ်တယ်မထိုက်မတန်ပဲနဲ့ကျွန်မဒီလူဒီနေရာမှာမတည့်ရခွင့်ရတာကလေတော်လွန်းလည်းမဟုတ်ဘူးဂျေဇူးတော်အကြောင်းဖြစ်တယ်ဟာလေလုယာအဲ့ဒါမထိုက်မတန်ပဲနဲ့ရတဲ့ဂျေဇူးတော်ကတဲ့တခုပဲမဟုတ်ဘူးတဲ့ဂျေဇူးတပါး၌ထက်ဆင်းရဲ့ဂျေဇူးတပါးကိုငါတို့ရှင်မြတ်စီခံရကြပြီ။ဟာလေလုယာ။ယေရှုခရစ်တော်အဖြစ်ကျမတို့နဲ့မထက်မတန်ပေးရမှာဖြစ်တဲ့ကျမတို့ဝန်ခံရ2025မှာယေရှုခရစ်ရဲ့ပြည့်စုံခြင်းမှာဂျေဇူးတပါး၌မထက်မတန်တဲ့မြရတဲ့များစွာကျမတတ်တာထက်မှရလာမှာဖြစ်တဲ့ဟာလေလုယာ။ကျမရဲ့ပြည့်စုံတာကြောင့်မဟုတ်ယေရှုခရစ်တော်ကြောင့်ရမှာဖြစ်တဲ့ဟာလေလုယာ။တာ၍မထက်မတန်တဲ့အရာတွေကျမဘဝထက်မှလာအောင်မယ်ဟာလေလုယာ။မြင့်တဲ့တာရခြင်းနဲ့တာ၍လာအောင်မှာဖြစ်တဲ့ဟာလေလုယာ။ကျမတို့အင်္ဂလိပ်မှာကျမတို့မြင်ရတဲ့ from his fullness we have all received grace upon grace hallelujah we have all received grace upon grace hallelujah hallelujah ဆက်လက်ပြီးတော့ကျမတို့ကြည်ရအောင်ဆိုတော့ရှင်ယူဒအဝရစာ24 25ကိုအတူတကွဖျက်အောင်တိမိ၍လေးချင်းနဲ့ကင်းလက်စေမိအကြောင်းသင်တို့ကိုစောင့်ရှောက်ခြင်းက၎င်းအပြည့်မရှိဘဲဝမ်းမြောက်ခြင်းနဲ့ပြည့်စုံလျက်ရှိသောသင်တို့ကိုဘုန်းအသေးတော်ရှိ၌စားသခြင်းက၎င်းတတ်နိုင်တော်မူသောသူဒီဟုသောငါတို့ကိုကယ်တင်တော်မူသောအရှင်တစုဒီငါတို့ယေရှုခရစ်အဖင်ယခုမှစ၍ကပ္ပဆက်ဆက်ဘုံတကောအနုဘော်နဲ့အနာဆက်ရှိတော်မူစေတည်းဒီအာမင်ဟာလေလုယာတိမိ၍လေးချင်းနဲ့ကင်းလက်စေမိအကြောင်းသင်တို့ကိုစောင့်ရှောက်ခြင်းက၎င်းအပြစ်မရှိဘဲဝမ်းမြောက်ခြင်းနဲ့ပြည့်စုံလျက်ရှိသောသင်တို့ကိုဘုံအသေးတော်ရှိ၌စားသခြင်းက၎င်းတတ်တိုင်တော်မူသောသူသည်ဟုသောငါတို့ကိုကယ်တင်တော်မူသောအရှင်တစုတည်းသောဖခင်သခင်သည်ဟာလေလုယာကျမတို့ကိုထိမင်း၍လဲစရာအရာနဲ့ကျမတို့ကိုကင်းလက်စေမဲ့သူကလေကျမတို့ဆူတောင်းခြင်းလည်းမဟုတ်ဘူးကျမတို့စက္ကနိုင်ခြင်းလည်းမဟုတ်ဘူးကျမတို့ပညာလည်းမဟုတ်ဘူးထိုထားတော်ဖခင်ကိုယ်တိုင်ပြင်ဖြစ်တယ်ဟာလေလုယာအဲ့တော့ကျွန်မဒီနေ့ကစပြီးတော့ကျမတို့ထားတော်ဖခင်ဘုရားအပြည့်အဝဝါကြွားရအောင်အပြည့်အဝမိပြုရအောင်ဟာလေလုယာကျမတို့ကိုထိမင်းရဲ့လဲစရာအရာတွေနဲ့ကင်းလက်စေတာကလေယေရှုထားတော်ဖခင်ရဲ့ဂျေဇူးတော်ဖြစ်တယ်ဟာလေလုယာဆက်လက်ပြီးတော့နောက်ထပ်တစ်ခုကြည့်ရအောင်ဆိုတော့ဂျေဇူးတော်အထက်မှာဝါကြွားတယ်လို့ပြောတဲ့အခါမှာကျမတို့ကတန်ရှင်းသောပြီးတော့ဖခင်၌ဝါကြွားဖို့ရန်အတွက်ဖြစ်တယ်ဟာလေလုယာကျမတို့လူအနေနဲ့သွားနိုင်တာကအတိုင်းတာရှိတယ်ဆရာငေလဲတချင်းထဲမှာလည်းရှိတယ်ပေါ့နော်တဘာဝလုံးနဲ့လွန်နေပေထဲမှာဝိညာဉ်တော်ဖခင်ကခေါ်သွားတာဖြစ်တယ်ဆိုတော့တဘာဝလွန်ဆိုတဲ့အရာကဂျေဇူးတော်ဖြစ်တယ်ဟာလေလုယာဆိုတော့ကျမတို့ကတန်ရှင်းသောဝိညာဉ်တော်ဖခင်နဲ့ဝါကြွားကြရအောင်အာမင်တန်ရှင်းသောဝိညာဉ်တော်ဖခင်ကိုဆေးချကြရအောင်နှုတ်ကပ္ပရောကိုကျမတို့အတူတူကြည့်ချင်တယ်Okay, တန်ရှင်းသောဝိညာဉ်တော်ဖခင်နဲ့ကျမတို့ဝါကြွားလာတဲ့အခါမှာကျမတို့တန်ရှင်းသောဝိညာဉ်တော်ဖခင်ဘလို့သိနိုင်မှာလဲဘလို့စကားပြောမှာနားမလည်လဲကိစ္စမရှိသေးဘူးအာမင်ကျမတို့ဝါကြွားလိုက်ပါလူတယောက်တော်မှတငယ်ချင်းတယောက်တော်မှလေကိုကိုတခုခုပေးရင်တော်မှတခုခုပေးရင်တော်မှလေအိုးအရန်လှလိုက်တာချစ်စရာကောင်းတယ်အိုးကျမအရန်ကျခဏခဏပြောကြည့်လိုက်အမြဲတမ်းပဲပေးပဲပေးချင်တော့တာအေးမယ်အေးမယ်လူချင်းချင်းတော့ပေးပဲပေးချင်တယ်အနေနဲ့ကစီကုတ်တဲ့တငယ်ချင်းတွေရှိရင်ပြောတာပါပြောကြည့်လိုက်ဆန်းကြည့်လိုက်တကယ်ပေးလာမှာဖြစ်တယ်အေးမယ်ဟာလေလုယာအဲ့ဒါမှတန်ရှင်းတော်ဝိညာဉ်တော်ဖခင်နဲ့မြများဝော်ကြွားရင်တန်ရှင်းတော်ဝိညာဉ်ကထာဝရဖခင်ရဲ့ဝိညာဉ်တော်ခသိန်းတော်အရာကိုသိတော်ကြောင့်တန်ရှင်းတော်ဝိညာဉ်တော်ဖခင်ကအမိပြုမြများဝော်ကြွားလာတဲ့အခါမှာနည်းနည်းတဲ့အရာတွေကျမတို့ထိတ်ကထွက်လာမှာဖြစ်တယ်ဟာလေလုယာဟာလေလုယာတန်ရှင်သောဝိညာဉ်တော်ဖခင်နဲ့ဝေါ်ကြားခြင်းကတာရဖခင်၏ဉာဏ်ပညာတကူကိုကျမတို့အแทမှထွက်စေတာဖြစ်တယ်။ဟာလေလုယာ
ဟာလေလုယာကျမတို့အထဲကနေထွက်လာတာပညာတွေထာဝရဘုရားရဲ့ပညာတွေအားလုံးကကျမတို့အထဲကထွက်လာမှာဖြစ်တယ်။တန်ရှင်းသောဝိညာဉ်တော်ဘုရား၌ဝါကြွားခြင်းကထာဝရဘုရား၏ပညာတကောကိုကျမတို့အထဲမှာထွက်စေတာဖြစ်တယ်။ဟာလေလုယာဘုရားရဲ့ wisdom လို့ခြင်းနဲ့သူတွေအားလုံးကျမတို့အထဲမှာရှိပြီးသားဖြစ်တယ်။ဉာဏ်ပညာတွေတန်ရှင်းသောပြီးတော့ဘုရားကိုစိတ်ချလိုက်မျက်စိမိတ်ပြီးတော့တန်ရှင်းသောပြီးတော့ဘုရားအမိပြုလိုက်အမိပြုတဲ့အခါမှာအထဲမှာကျမတို့ထလာတာကိုကျွန်မတို့တွေ့ရမှာဖြစ်တယ်တပါဝလွန်နေအိမ်မဲ့တန်ရှင်းသောဝိညာဉ်တော်ဖရားကိုယာနုံးပြစ်စိတ်ချအမိပြုလာရင်အသစ်သောသာရဖရားအမှုကိုပြုတော်သူဖြစ်လာမှာဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့တန်ရှင်းသောဝိညာဉ်တော်ဖရားကလောကအတွေးခေါ်နဲ့တွားတော်ဖရားမဟုတ်ဘူး။သာဝရဖရားကောင်းကင်နိုင်ငံရဲ့တပါဝကောင်းကင်နိုင်ငံရဲ့လော်ရီနဲ့တပါဝလွန်ရဲ့လော်ရီနဲ့တွားတော်တန်ရှင်းသောပြီးတော့ဖရားဖြစ်သောကြောင့်ဟာလေလုယာထိုတန်ရှင်းသောခသိန်းသောယာကူတည်တော်တန်ရှင်းသောဝိညာဉ်တော်ဖရားကိုစိတ်ချလာတဲ့အခါမှာဟာလေလုယာလူအနေနဲ့မတွေးနိုင်တဲ့အရာအသေးတော်အရာဟာလေလုယာအသေးတော်အရာသာရဖရားရဲ့အမှုကိုပြုတော်သူဖြစ်လာမှာဖြစ်တယ်။တနည်းအားဖြင့် new generation ရဲ့ no ထားမှုကိုလည်းသာရဖရားကဝိညာဉ်တော်ဖရားကကျမတို့အထဲမှာထွက်လာစေမှာဖြစ်တယ်။ hallelujah ဒီနေ့မှာဝိညာဉ်တော်ဖရားကကျမကိုဒီဖွင့်ပြပေးတဲ့ friday မှာပေါ့နော်ကျမစင်ကြင်ရင်းနဲ့အဲ့ဒါကပါလဲဆိုတော့အတွေ့အကြုံတွေထက်သင်ယူခဲ့တဲ့အတွေ့အကြုံတွေပညာတွေထက်နှုတ်ကပေါ်ဖိတ်ခဲ့တာဟုတ်တယ်ဖိတ်ခဲ့တဲ့ဒီယာတွေအားလုံးထက်ယခုအချိန်မှာသာရဖရားရဲ့ဝိညာဉ်တော်ဖွင့်ပြခြင်းကလူတွေကိုပြားလဲစေတယ်လို့ဝိညာဉ်တော်ဖွင့်ပြတာဖြစ်တယ်ဟာလေလုယာအဲ့ဒါကြောင့်မလို့အတွေ့အကြုံတွေကျမတို့တင်သားခဲ့သမျှရဲ့မတင်ရဘူးမဟုတ်ဘူးအတွေ့အကြုံတွေကအရင်ကောင်းတယ်ဒါပေမဲ့အဲ့ဒီယာတွေ preparation amen experiencesPreparation, diary, along with revelation is more powerful and the revelation of God will change the person of life. Amen? One person, the person who will change the life of the person is the revelation of God. Hallelujah. The revelation of Jesus Christ. Hallelujah.As a totally depend on Holy Spirit, amen. Hallelujah. Tomorrow revelation, ပြောင်းလဲမှုကိုဖြစ်စေမှာကသာရဖရားရဲ့ဝိညာဉ်တော်ဖြစ်တယ်။အတွေ့အကြုံတွေမဟုတ်ဘူး။ Amen. One word can change your entire life, လို့ကျွန်တော်တို့ကြားဖူးကြမှာဖြစ်တယ်။ This that one word, what is that one word? That is the revelation from Holy Spirit.Hallelujah. တန်ရှင်းသောဝိညာဉ်တော်ဖရားဖွင့်ပြတဲ့အရာတွေအားလုံးကပြောင်းလဲမှုကိုဖြစ်စေတာတကောရဲ့နမိတ်လက္ခဏာတွေဖြစ်စေတာဖြစ်တယ် Hallelujah. ကျမတို့နောက်ဆုံးတစ်ခုကိုကျွန်မပြန်ကြည့်ရအောင် Rakab hanala shidiya rakab. Okay, အတူတူကယောမကိုပြန်ဖရားအောင်ထိုမြတ်ကယေရှုကိုတည်ခြင်းမှထမြောက်စေတော်မူသောဖခင်၏ဝိညာဉ်တော်သည်သင်တို့အထဲ၌ကျင့်ဝတ်တော်မူသည်မှန်ခရစ်တော်ကိုတည်ခြင်းမှထမြောက်စေတော်မူသောဖခင်သည်သင်တို့အထဲ၌ကျင့်ဝတ်သောမိမိဝိညာဉ်တော်အဖြစ်တည်သက်တော်သင်တို့၏ကိုယ်ကာယကိုပြင်ရှင်စေတော်မူမည်ဟာလေလုယာနောက်ထပ်တစ်ခုတစ်ကောပြန်ကြည့်ရအောင်တစ်ကော6ဟုတ်ကဲ့အတူတူကပြန်ဖရအောင်အဘေတုန်ဤတင်တို့ကိုခန္ဓာသည်ဖရသခင်ပေးသနာရမှုသောဝိညာဉ်တော်တည်ဟုသောတင်တို့အထဲ၌ခြင်းဝွေ၍တရှင်သောဝိညာဉ်တော်ဤဗိမာန်ဖြစ်ကြောင်းကို၎င်းမိမိတို့ကိုမိမိတို့မပိုင်ကြောင်းကို၎င်းမတည်ကြသလောဟာလေလုယာဆိုတော့ကျမတို့ကိုယ်ရန်ကဝိညာဉ်တော်ဖရရဲ့ဗိမာန်တော်ဖြစ်တယ်ဟာလေလုယာဆိုတော့ဝိညာဉ်ထာဝရဖရရဲ့ဝိညာဉ်တော်ထာဝရဖရကဘယ်မှာနေလဲသူရဲ့ kingdom မှာနေတာဖြစ်တယ်။ထာဝရဘုရားရဲ့ kingdom မှာဘုရားကနေတာဖြစ်တယ်။ဘုရားထာဝရဘုရားရဲ့နိုင်ငံတော်မှာပဲထာဝရဘုရားကနေတာဖြစ်တယ်။ဆိုတော့ဒီမှာပြောထားတယ်ထာဝရဘုရားရဲ့ဝိညာဉ်တော်ကကျမတို့အแทမှာရှိတယ်လို့ပြောတဲ့အခါမှာကျမတို့ကိုယ်ရန်ကထာဝရဘုရားပြိမ့်မယ်လို့ပြောတော့ကြောင်းကျမတို့ကိုယ်ရန်ကထာဝရဘုရားရဲ့နိုင်ငံတော်ဖြစ်တယ်။ကျမတို့ကိုယ်ရန်ကထာဝရဘုရားရဲ့ law ဖြစ်တယ်။ hallelujah ။ကျမတို့ကိုယ်ရန်ကထာဝရဘုရားရဲ့နိုင်ငံတော်ဖြစ်တော့ကြောင်းထာဝရဘုရားရဲ့ law ကိုဘယ်သူကဖျက်လို့ရမှာလဲ။ဒီနေ့အားပေးခြင်းနဲ့ကျမတို့2025အထဲမှာကျမတို့ဝန်ခံကြွေးကြော်တဲ့အတိုင်းသာရဖခင်ကအတည်ပြုပေးမှာဖြစ်တယ်ဟာလေလုယာမကောင်းတဲ့ရတဲ့ဝန်မခံပါနဲ့ကျမတို့ကိုယ်တိုင်ကဒီမှာတစ်ကော69အထဲမှာယောမ81အထဲမှာလည်းကျမတို့ပြောထားတာဖြစ်တယ်ကျမတို့သာရဖခင်ရဲ့ဝိညာဉ်တော်ကကျမတို့အထဲမှာရှိတော်ကြောင့်ကျမတို့ကိုယ်တိုင်ကသာရဖခင်ရဲ့နိုင်ငံတော်ဖြစ်တယ်သာရဖခင်ရဲ့နိုင်ငံတော်မှာသာရဖခင်ကပဲလောပေးတာဖြစ်တယ်တနည်းအားဖြင့်ကျမတို့ကိုယ်တိုင်ကသာရဖခင်ရဲ့လောဖြစ်တယ်ဟာလေလုယာကျမတို့ဝန်ခံတဲ့အတိုင်းသာရဖခင်ကပြုတ်ပေးမှာဖြစ်တယ်ဒီနေ့မိသားစုတွေကိုတက်တွန်းပေးခြင်းနဲ့2025ထဲမှာကျမတို့တွေ
ဝန်ခံခြင်းနဲ့မြင်မြဝန်ခံရအောင်ဂျေဇုတော်ထဲမှာမြင်မြဝါကြွားရအောင်ဟာလေလုယာယေရှုပေါ်မှာမြင်မြဝါကြွားရအောင်တန်ရှင်းသောဝိညာဉ်တော်ကိုအပြည့်ဝအားကိုစေချကြရအောင်ကျွန်တော်တို့တည်တည်ခံမဲ့ဆွေနာမတော်လကောင်တခုခုလှုပ်တော့မယ်ဆုတောင်းဥဆောင်မယ်တန်ရှင်းသောဝိညာဉ်ကိုစေချရအောင်အာမင်ကျွန်တော်တို့တက်နိုင်ခြင်းမဟုတ်ဝိညာဉ်တော်ဖရာဥဆောင်ပေးမယ်ဝိညာဉ်တော်ဖရာမဆာပေးမယ်တစားပလာအဖြစ်ကျွန်တော်တို့ကဝိညာဉ်တော်ဖရာကိုစေချလာတဲ့ခါကျရင်ကျမတို့အထဲမှာထာဝရဘုရားရဲ့ပညာတော်တွေထွက်လာမှာဖြစ်တယ်အာမင်ဆိုတော့ကျမဒီယာနဲ့နောက်ဆုံးတတိခံပြီးတော့အဆုံးသက်ချင်တာဖြစ်တယ်အဲ့ဒါကဘာလဲဆိုတော့မနေ့စာမှာ one day morning ပေါ့နော်ကျမတို့ prayer meeting မှာကျမတို့ suit down ရင်းနဲ့အတွင်နှလုံးသားထဲမှာကျမတို့မြင်မတော်ထဲမှာတိုးဝင်ရင်းနဲ့ဘုရားကဝိညာဉ်တော်ဘုရားကကျမပါဖွင့်ပြပေးလဲဆိုတော့လေဘုရားထာဝရဘုရားရဲ့ throne ကအရှိမရှိတယ်ဖះရဲ့ပလင်တော်ပေါ့နော်ထားရဖះမမြင်ရဘူးအလင်တန်တဲ့ပြီးတော့ جماعه ကသူရဲ့ရှိမှဒီလိုမျိုးဘာမှမလုပ်တဲ့စိတ်ယုတ်လို့ جماعه ဒီလိုမျိုးဖြစ်နေတယ်စိတ်ယုတ်လို့ جماعه ကဒီလိုမျိုးမတည့်ရနေတယ်ဆိုတော့ جماعه ရဲ့ဘေးနားမှာကလေဝိညာဉ်တော်ဖះက جماعه ကိုအနောက်ကနေပြီးတော့ جماعه အထဲကနေပြီးတော့ထားရဖះနဲ့အချိန်ဆက်ရှိအောင်အဲ့ဒါအလင်တန်နဲ့ဆက်သွယ်ပေးတာဖြစ်တယ်ဆိုတော့ جماعه တို့ဒီရည်အားလုံးကိုကြည့်တဲ့အခါမှာ جماعه နားလေလိုက်တဲ့အရာကလေ جماعه တို့ယုံကြည်သူတွေက جماعه တို့စက္ကန့်နိုင်လုံးလုံးမဟုတ်ဘူးစူတောင်းနိုင်လုံးလုံးမဟုတ်ဘူးအစာရှောင်နိုင်လုံးလုံးမဟုတ်ဘူးကြည့်ကြတော့ထရဖျားကိုရိုင်းကသူ့ရဲ့တရုံးမှာရှိတဲ့နည်းနည်းတဲ့အရာတွေအားလုံးကိုသူ့ရဲ့ဝိညာဉ်တော်ကိုရိုင်းက جماعه တို့အထဲကနေချိတ်ဆက်လုပ်ပေးတာဖြစ်တယ်ဟာလေလုယာ جماعه တို့လုံးဝမဟုတ်တော့ကြောင့်ဒီနေ့ကစမိသားစုတွေဝိညာဉ်တော်ဖျားကိုစိတ်ချပါဝိညာဉ်တော်ဖះကိုစိတ်ချကြရအောင်ဝိညာဉ်တော်ဖះကိုအားကိုးရအောင်ဝိညာဉ်တော်ဖះကအကျွမ်းမဲ့တွင်တွင်ပေးမယ်ဆိုရအောင်စိတ်ချရအောင်ယေရှုဖះရဲ့အချစ်ထဲမှာရင်မူရအောင်အာမင်ယေရှုဖះရဲ့အချစ်ထဲမှာနည်းနည်းတဲ့အရာတွေ revelation များစွာရှိတာဖြစ်တယ်ဉာဏ်ပညာတွေရှိတာဖြစ်တယ်အနာကက်မှာပါလို့ရမှာလဲဆိုတဲ့အရာလဲထာဝရဖះနဲ့မိသားရယေရှုဖះနဲ့မိသားရဖွဲ့ခြင်းထဲမှာရှိတာဖြစ်တယ်အာမင်အာမင်ဆိုတော့ကျမတို့တွေအားလုံးထာဝရဖះကဟိုးအဝေးကြီးမှာရှိတာမဟုတ်ဘူးကျမတို့အထဲမှာရှိတော်ကြောင့်ကျမတို့အထဲမှာရှိတော်ထာဝရဘုရားဝိညာဉ်တော်ဘုရားသခင်ရှုဘုရားချစ်ခြင်းနဲ့တာနဲ့မိတ္တဟာရဖွဲ့ရအာမင်အဲ့ဒါကြောင့်မျက်မှောက်တော်အထဲမှာကျမတို့ဝိညာဉ်ဖခင်မျက်မှောက်တော်အထဲမှာတိုးဝင်လိုက်တိုင်းမှာအသက်တော်အရာတွေအများကြီးစီစဉ်တယ်အဲ့ဒီအသက်တော်အရာတွေကဘယ်ကနေစီစဉ်လဲထာဝရဘုရားရဲ့အချစ်ကနေစီစဉ်တာဖြစ်တယ်ဟာလေလုယာအဲ့ဒါမိသားစုရဲ့အားလုံးဒီနေ့ကျမတို့ဝါကြွားမယ်ဆိုရင်ထာဝရဘုရားအပေါ်မှာပဲဝါကြွားရအောင်ယေရှုဘုရားရဲ့အချစ်ပေါ်မှာဝါကြွားရအောင်ဝိညာဉ်တော်ဘုရားကကျမတို့ကိုတောင်းယူပေးမယ်ဆိုရမမဝါကြွားတဲ့အခါမှာကျမတို့ရဲ့တဘာဝကတဘာဝလွန်ဖြစ်တဲ့ဟာလေလုယာကျမတို့တဘာဝကတဘာဝလွန်ဖြစ်လာမှဖြစ်တဲ့ဆိုရရနဲ့တိုက်တွန်းနှုတ်ဆက်ပေးချင်တာဖြစ်ပါတယ်ယေရှုတင်ပါတယ်